ချစ်ခင်လေးစားပါတော့မြို့ပြည်သူများရှင်နေပညာပြိုင်ဆိုင်မှုတွေနဲ့အရှိန်ဟောင်းမြင့်မားလာတဲ့ကျွန်တော်တို့ IT ခကြီးရဲ့မှာလူသားတွေကဘဝတစ်ခုတစ်ပွဲလိုက်ပါစည်းမျိုးနေကြတဲ့လူမှုကွန်ရက်စာမျက်နှာပေါ်ကအကြောင်းအရာများကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ရှင်။ဒါကြောင့်မလို့ဘလို့စမ်းကျင်နေတဲ့အကြောင်းအရာများကိုစိတ်ဝင်စားဖို့ခေါင်းနဲ့အကြောင်းအရာများကလမ်းမထားလဲဆိုတာကိုကြည့်ရအောင်။ကျွန်တော်တို့ရဲ့ social network ကိုဆက်လက်ပြီးတော့အားပေးပါအောင်ရှင်။ဟုတ်ကဲ့ပါ social network အတွက်ပထမအဦးဆုံးပြောပြခြင်းတဲ့အကြောင်းအရာကတော့ရိုးရာလေးစာမျက်နှာကပဲဖြစ်ပါတယ်။အာဒါကလည်းအရန်ကိုစိတ်ဝင်စားဖို့ကောင်းပြီးတော့လူမှုကွန်ရက်စာမျက်နှာ30သူတွေရဲ့ဒီခံစားမှုနှလုံးသားကိုလှုပ်ခတ်သွားစေတဲ့အကြောင်းအရာတွေပဲဖြစ်ပါတယ်။အာအခုပြောရမယ့်အကြောင်းအရာကတော့ဒါလွန်ခဲ့တဲ့9နှစ်ကလေးကမျက်မမြင်မိဘကိုစောင့်ရှောက်တဲ့တားလိမ်မာလေးအကြောင်းပဲဖြစ်ပါတယ်။အာတားလိမ်မာလေးရဲ့နာမည်ကတော့ Family လို့အမည်ရပြီးတော့အသက်ကတော့73နှစ်အရွယ်ကျောင်းသားလေးဖြစ်ပါတယ်။သူကဆိုရင်တော့တရုတ်ပြည်အနောက်မြောက်ပိုင်းရှမ်းစီပြည်နယ်ကဖြစ်ပါတယ်။ဖန်ဟာဆိုလို့ရှိရင်တော့သူ့အသက်၄နှစ်အရွယ်လွန်ခဲ့တဲ့ဒီကိုနှစ်ခန့်ကတည်းကသူ့ရဲ့မိဘနှစ်ပါးစလုံးဟာမျက်မမြင်များဖြစ်သွားတဲ့အတွက်ကြောင့်အသက်၄နှစ်အရွယ်ကတည်းကနေစပြီးတော့ဒီကနေ့အထိမိဘတွေကိုကျွေးမွေးဆောင်ရှောက်နေသူလည်းဖြစ်ပါတယ်။မိခင်ကတော့မွေးရပါမျက်မမြင်တူဖြစ်ပြီးတော့ဖခင်ဟာဆိုလို့ရှိရင်တော့ဒါလွန်ခဲ့တဲ့ကိုနှစ်ကတည်းကယောဂတစ်မျိုးကြောင့်မျက်စိကွယ်သွားတာဖြစ်ပါတယ်။မျက်စိကွယ်တဲ့အတွက်ကြောင့်လည်းမိဘနှစ်ပါးစလုံးဟာဘာလုံးမှမလုပ်နိုင်ပါဘူး။ဒါကြောင့်မလို့ဒီအသက်၄နှစ်အရွယ်ကလေးကဖန်ဟာမိဘကိုလှုပ်ချွေးဖို့တာဝန်ထမ်းခဲ့ရတာဖြစ်ပါတယ်။ကျောင်းတက်ချိန်မှာကျောင်းတက်ပါတယ်။ကျောင်းကနေစင်းချိန်သူ့ရဲ့ရွယ်တူကလေးတွေစောဖို့သွားကြပေမဲ့သူကဆိုရင်တော့ဒီမသွားနိုင်ဘူးပေါ့နော်။ကျောင်းကဆရာတွေကဆိုလို့ရှိရင်လည်းအပတ်စဉ်အလူငွေများနဲ့စားစရာအချို့တွေပေးတဲ့အတွက်ကြောင့်ဒီကျောင်းအုပ်ဆရာကြီးရဲ့အခန်းကိုသွားပြီးတော့အလူငွေနဲ့စားစရာများသွားရောက်ယူပါတယ်။ပြီးလို့ရှိရင်တော့အင်ကိုလမ်းမဝဲကြရှိရာတွေဝယ်ပြီးတော့အိမ်ရောက်တာနဲ့ချက်ပြုတ်ပါတယ်။ဆရာများကလည်းသူ့ကိုထောက်ပံ့ခြင်းအကြောင်းရင်းကသူဟာစာအရန်တော်လိုပဲဖြစ်ပါတယ်ရှင့်။မိဘကိုလှုပ်ချွေးပြုစုပြီးတော့အိမ်ရဲ့ဝေယဝိစပြုလုပ်ခြင်းနဲ့အချိန်ပေါ်မှာဆိုလို့ရှိရင်လည်းအချိန်ပိုင်းအလုပ်လုပ်ခြင်းပြီးတော့တောင်ရစိုက်ခင်းစိုက်ပျိုးခြင်းတို့ကိုလုပ်နေတဲ့အချိန်သူ့မှာစာလုပ်ချိန်အနည်းငယ်ရှိပါသေးတယ်။စာကိုလည်းပုံမှန်လုပ်တဲ့အတွက်ကြောင့်တော်တဲ့ចောင်းသားလည်းဖြစ်ပြီးတော့ဆရာတွေကလည်းချစ်ကြပါဗျ။မိဘကိုလည်းဝေယဝိစများကိုတသွေးမတိန်ပြုစုဆောင်ရွက်ပေးပြီးတော့သူဟာဟင်းချက်ကောင်းသူဖြစ်ကြောင်းကိုလည်းမိဘများကချီးကျူးထားပါဗျ။မိဘပိုင်လက်ကွင်းမှာဆိုရင်လည်းဒီဒပိုက်တနိုင်စားဖို့လဲဆိုင်တယ်လို့အားလက်ချိန်မှာဆိုရင်လည်းကွန်ပျူတာနဲ့ပြုလုပ်ရတဲ့ဒီစည်ရင်းအလုပ်ကိုလည်းအချိန်ပိုင်းလုပ်ပါသေးတယ်။သူဟာဆိုရင်တော့အသက်အရွယ်နဲ့မလိုက်အောင်ချက်မြက်ချင်းရင့်ကျက်ချင်းမိဘကိုတိကျလှုပ်ကြွေးပြုစုခြင်းလို့ပြုလုပ်တဲ့အတွက်ကြောင့်တရုတ်ပြည်ဆိုရှယ်မီဒီယာများကြားမှာသနာချစ်ခင်လာကြတဲ့လူငယ်လေးဖြစ်လာပါဗျ။သူဟာအသက်73နှစ်အရွယ်သာရှိသေးပြီးတော့သူ့အနာဂတ်အတွက်ကူညီလိုသူများရှိနေပြီဖြစ်ပါတယ်။မိဘပြည်သူများရှင်မမြင်ရတဲ့ဘဝတာဝန်ယူမှုကိုပခုံးပေါ်တင်ပြီးတော့အများအကျွတ်ပေးဆက်နှင်နာခံမှုတွေဟာလူတံမှုဖြစ်ပါတယ်။ဒီကလေးရဲ့လူတံမှုမြင်မားပါတယ်ရှင်။ဒါပေမဲ့လက်ရှိခေတ်ကာလအခြေအနေနဲ့ပတ်သက်ပြီးတော့ပညာရှင်တယောက်ပြောခဲ့သလိုပဲရုပ်ပိုင်းဆိုင်ရာအရှိန်ဟုန်မြင်မားလာတဲ့လူအဖွဲ့အစည်းများမှာစိတ်ပိုင်းဆိုင်ရာမြင်မားမှုရဲ့ပြရုပ်ဖြစ်တဲ့လူသားဆန်စွာပေးဆက်အနှင်းနာခံမှုတွေနဲ့လူတံမှုကိုချိန်ထိုးရမယ့်အစားရုပ်ပိုင်းဆိုင်ရာခံနာမှုတွေနဲ့လူတံမှုကိုဆုံးဖြတ်လာကြပါတယ်။ဒါဟာညံ့ညက်တဲ့လူအဖွဲ့စည်းရဲ့အငွေသက်စိတ်သုံးပြောက်ွယ်တော့မဲ့နမိတ်ပဲဖြစ်ပါတော့တယ်ရှင်။ယူပီသူများရှင်ဒီမှာဆက်လာပြီးတော့လဲ social network မှာကြန့်ရှိနေတဲ့သတင်းတွေကိုတင်ဆက်ပေးပါအောင်မယ်ရှင်။ဟုတ်ကဲ့ရှင်အခုဆက်လက်ပြီးတော့ပေါပေါရီဆိုတဲ့ဒီစာမျက်နှာကကျင်ထားပြီးတော့လူမှုကွန်ရက်မှာမြင်မြင်ဆန်ဆန်နဲ့ဒီပြန့်နှံ့နေတဲ့အကြောင်းအရာကတော့ကျွန်တော်တို့လာတဆောင်တိုင်းမှာအစင်လာတမိုင်းတောင်ကြီးမှလာတဲ့65နှစ်တိုင်ရှိပြီဖြစ်တဲ့တောင်ကြီးတဆောင်တိုင်းမိဘုံပွဲအကြောင်းအရာပဲဖြစ်ပါတယ်အဲ့ဒီမိဘုံပွဲမှာဆိုလို့ရှိရင်တော့မထင်မှတ်ပဲနဲ့ဒါမိဘုံပြတ်ကျတဲ့ဗီဒီယိုဖိုင်ကတော့အရန်ကိုစိတ်ဝင်စားမှုမြင့်တက်လျက်ရှိနေပါတယ်ရှင်ဟုတ်ကဲ့ပါကျွန်တော်တို့ social network မှာနောက်ချက်လူမှုကွန်ရက်ပေါ်မှာလူအများစိတ်ဝင်စားနေတဲ့အကြောင်းအရာကတော့အရင်လဲစိတ်ဝင်စားဖို့ကောင်းသလိုအရင်လဲချစ်စရာကောင်းလာပါတယ်ရှင်ဒါကတော့ဒီ
မျိုးမြင့်မြင့်ဆိုတဲ့အကောင့်ပိုင်ရှင်ကတင်ထားတာဖြစ်ပြီးတော့ Japanic Store မှာအဲ့ဒါလုံနေတဲ့ဒီချစ်စရာခွေးလေးဆိုတဲ့အကြောင်းပဲဖြစ်ပါတယ်။ဂျပန်နိုင်ငံ Tokyo မြို့ Misashi Mogani Buddha က Shimada Security Shop ရှိကဖြတ်သွားတဲ့သူတိုင်းဆိုင်ရဲ့မျက်နှာမှာမတ်တက်ရက်ပြီးတော့အဲ့ဒါလုံနေတဲ့အဲ့ဒီခွေးလေးကိုမြင်တဲ့သူတိုင်းကဒီဆိုင်မှာဈေးမွေပဲနဲ့မနေနိုင်ပါဘူး။သူရဲ့ချစ်စွဲမျက်နှာလေးနဲ့လောက်ပါတဲ့အယောင်သေးကြောင့်ဆိုင်ကိုဈေးဝယ်သူမပြတ်ပါပဲ။ဆူဆူဂီလို့ခေါ်တဲ့ဒီရှီဗာနုခွေးလေးဟာဆိုရင်တော့တခင်ဖြစ်သူနဲ့အတူနေထိုင်ပြီးတော့ဒီလိုဆိုင်ပေါက်ဝါမှာဧည့်သည်တွေကိုကြိုနေရတာကိုပဲပြောရှင်းနေပါဗါး။အာဇေဝေသူတွေလာပြီးဆိုလို့ရှိရင်လည်းသူထိုင်နေကြနေရာကနေပြီးတော့ဘရင်တကာပိတ်ထားတဲ့အခါကြလို့ရှိရင်လည်းကိုဘသားကိုဖွင့်ချက်အောင်တခင်ဖြစ်သူကတင်ပေးထားတယ်လို့သိရပါဗါး။အာဇေဝေပါတဲ့အချိန်မှာဆိုလို့ရှိရင်လည်းပေါ့နော်ဆိုင်ပေါက်ဝါမှာတရေတမောခိတခဏအိပ်ပါတယ်။ဒါပေမဲ့ဝေသူရောက်လာရင်တော့ဒါဈေးပြန်ရောက်မှုအသင့်ဖြစ်နေကြပါဗါး။ဆူဆူဂီလေးအကြောင်းကြားသိပြီးတော့ဒီဆိုင်ကိုတကူတကဈေးဝယ်လာတဲ့နိုင်ငံသားတွေတောင်ရှိပါရဲ့ရှင်။ဆိုင်ကိုဆောက်ရောက်တာနဲ့ဆူဆူဂီလေးဟာအောင်သားလေးမှာအနားယူနေတာတွေ့ခဲ့မယ်ဆိုလို့ရှိရင်တော့ဒါဟာသူ့ရဲ့ duty of မဟုတ်ပါဘူး။သူအနေနဲ့တော့မဟုတ်ပါတော့။ဒီခေါင်းလောင်းတီးပြီးအလံပေးလိုက်တဲ့အခါကျလို့ရှိရင်တော့ဆူဆူဂီလေးဟာပိတ်ထားတဲ့မန်တကားကိုသူ့လက်ကလေးနဲ့တုံးဖွင့်ပြီးတော့သူ့သခင်ကိုအတန်ပေးပါလိမ့်မယ်။ပြီးရင်သူ့ရဲ့ဝန်ဆောင်မှုအတွက်သခင်ဖြစ်သူကအစာပြန်ကျွေးပါရဲ့ရှင်။တကယ်ကိုစိတ်ဝင်စားစရာပါပဲရှင်။ဒါကြောင့်မလို့ကျွန်တော်တို့ social network အစီအစဉ်မှာတင်ဆက်ပေးလိုက်တာဖြစ်ပါရဲ့ရှင်။အခုဆက်လက်ပြီးတော့လူမှုကွန်ရက်စာမျက်နှာပေါ်မှာခေတ်စားနေတဲ့ဓာတ်ပုံတွေကိုဖော်ပြပေးကြပါရစေ။တကယ်ကိုဟာတမြောက်တဲ့ idea စမ်းလေးတွေနဲ့ရုပ်ရှင်စက်ကောင်တွေရဲ့ပုံစံအတိုင်းဖန်တီးထားရလဲဖြစ်ပါရစေရှင်။ခုကြန့်ရှိနေတဲ့ social network ရဲ့သတင်းတစ်ပုဒ်ကတော့ဒါစိတ်ဝင်စားမှုမြင်မာနေတဲ့အကြောင်းအရာပါနေမျိုးဆိုတဲ့အကောင့်ပိုင်ရှင်ကတင်ထားတာလည်းဖြစ်ပါတယ်ဒါကတော့ခြေတော့မရှိတဲ့ဒီမတန်ဆွမ်းတယောက်ကအကူညီတောင်းလို့ဒီရဲသားလေးတယောက်ကအခုံးပေါ်ထမ်းတင်ပြီးတော့ကူညီတဲ့အကြောင်းအရာကတော့အခုပေါ့နော်လေးစားဖို့ကောင်းတဲ့ဒါပြည်သူဝန်ထမ်းတယောက်ဆိုပြီးတော့လည်းတကယ်ကိုနာမည်ကြီးနေတာဖြစ်ပါတယ်ပြည်သူကိုစစ်မှန်တဲ့စေတနာနဲ့ဆက်ဆံတဲ့အခါကြလို့ရှိရင်ပြည်သူများရှိကစစ်မှန်တဲ့ရောင်ပြန်ဟမှုတွေပြန်လည်စီးဆင်းစေတဲ့ပြရုပ်တစ်ခုပဲဖြစ်ပါတယ်။ဒီလိုရဲတပ်သားလေးတယောက်ဒီမတန်ဆွမ်းတယောက်ကိုစစ်မှန်တဲ့စေတနာနဲ့ချမ်းပိုးခဲ့သလိုမြမရဲတပ်ဖွဲ့အနေနဲ့လည်းကိုကျိုးမဖတ်ဘဲနဲ့စစ်မှန်တဲ့စေတနာနဲ့ဒီထက်မကမြမနိုင်ငံသားတွေရဲ့အကျိုးကိုချမ်းပိုးနိုင်ပါစေရှင်။စေတနာမှန်ရင်ရောင်ပြန်ဟမှာပြည်သူယုံကြည်မှုနဲ့နိုင်ငံသားတွေရဲ့မြစ်တာပဲဖြစ်ပါတယ်ရှင်။ခုဆက်လက်ပြီးတော့ရိုးရလေးစာမျက်နှာကသတင်းကိုထပ်မံပြီးတော့ပြောပြပေးကြပါရစေ။ဒါကတော့ Dracula နဲ့တူတဲ့ဂျောင်ဆိုတဲ့အကြောင်းပဲဖြစ်ပါရဲ့ရှင်။အစွဲနှချောင်းနဲ့အတီထူးထူးခြားခြားခြုံထွက်နေတဲ့ဂျောင်တကောင်ကိုပိုင်ရှင်မက်ဒရိတ်ဆန်စောက်ရှောင်ရေးစင်တာကနေအမျိုးသမီးငယ်တူကခေါ်ယူမွေးစားခဲ့ပါရစေ။ဂျောင်မီကို Lucky လို့ပေးထားပါရစေ။ကြောင်မှာထူးခြားချက်ကဒီပုံမှန်မြင်တွေ့ရတဲ့အတိုင်းပဲအစွဲနှချောင်းထွက်ပါတယ်။ကြောင်လေးလော်ကီအတွက် Instagram မှာအကောင့်ပြုလုပ်ပေးခဲ့ပြီးတော့ဓာတ်ပုံတွေတင်တဲ့အခါကြီးရှုသူနှစ်သက်သူများပြားလာခဲ့ပါတယ်။ရပ်ပိုင်းအတွင်းမှာဆိုလို့ရှိရင်လည်း follower 3000နီးပါးဖြစ်လာခဲ့ပါတယ်။ကြောင်ဟာဆိုလို့ရှိရင်တော့အစွဲကပါဇက်အပြင်ကိုထွက်နေပြီးတော့တကယ်ပဲ Dracula ပုံစံပေါက်နေပါတယ်ရှင်။ကြောင်ပိုင်ရှင် cake အနေနဲ့သူမရဲ့ကြောင်ကိုဓာတ်ပုံများရိုက်လို့ဒီ online ပေါ်မှာအမြဲတင်သွားမှာဖြစ်ကြောင်းကိုလည်းဆိုထားပါတယ်။ဒီလိုပြည်သူများရှင်ကျမတို့ social network ရဲ့ထုံးစံအတိုင်းမှာပဲရှင်ဒီတစ်ခေါက်မှဆိုရင်လေဒါဟာတာဗီဒီယိုတွေမိဘပြည်သူတွေစိတ်ဝင်စားစေမယ့်အကြောင်းအရာဗီဒီယိုဖိုင်လေးတွေကိုတင်ဆက်ပေးဖို့အချိန်ရောက်လာပါပြီရှင်ဒါကြောင့်မလို့ဒီတစ်ပတ်ရဲ့ social network မှာဘယ်လိုမျိုးမိဘပြည်သူတွေစိတ်ဝင်စားဖို့ဆွဲဆောင်သွားမလဲဆိုတာကိုကြည့်ရှုပေးပါဦးရှင်Major problem that I have done in my life because I am very confident with
with my family, with the love that they are giving to me. So thank you so much that I am here. Thank you so much. Thank you, Philippines. Nice job to all of you. That was tough. Back then, when I first came up with it. Everybody let go, we can make it this. Not me.
သူများရှင် social network အစီအစဉ်ကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်ရှင်။social network ကဆိုရင်တော့လူမှုကွန်ရက်ဆောင်ရွက်နာပေါ်ကအရေးပန်းစားလူကြိုက်များနေတဲ့အကြောင်းအရာများကိုတင်ဆက်ပေးနေတာဖြစ်ပါတယ်။မြို့ပြသူများလည်းလူမှုကွန်ရက်ဆောင်ရွက်နာ၃ရက်နဲ့ဝါရမိုင်းများဖြစ်တဲ့ဘာသာရေးမိုင်းနိုင်ငံရေးမိုင်းများလှုပ်ကြံဖန်တီးထားတဲ့သတင်းများကိုမိမိရဲ့တွေးခေါ်ဉာဏ်နဲ့ချင့်ချိန်ပြီးတော့အသုံးပြုနိုင်ပါစေကြောင်းအပြုသဘောဆောင်အကြံပေးလိုက်ပါတယ်ရှင်။ထပ်မံတင်ဆက်ပေးမယ့် social network မှာလည်းပြန်လည်ပြီးတော့တွေ့ဆုံကြစီရှင်။